Hello, Minglawa. Minglawa. Minglawa, Pak, ya. Halo. Ya, dan Jawa. Jawa. Halo, si Letong Biwa. Letong Biwa. Okay, kau mari. Jenuh Jagawain Lisa Lejau. Halo, Minglawa. Song Lavi Bora Nima. Using the Bajama Shulambi, Kongju Lua Sanamia, Piwa Jawazi. John Ridge is signed it. Gove and Diego Jola and Nambi. Piga is social needed, a low guy net. See why she needed. Yale Yashi be. You can add it. Do the Bazi Lule, so down like Bari. So down the Andre, General Dre, Lutin Dari, Lua Valley, eh? Lodenario, two niane do, two down edu. Low nine jabo dread. A talk of you nine book. General Gangu's own party. You be it. Midazu, how I go. You look at him, Chibai. Dine, this is how I ma. The guy named Dajiga, party in Yaga. The nonne do bowing, swimming, Dwaja, my Chibai. The guy named Daji doing a မင်္ဂလာပါပါအားလုံးပဲမင်္ဂလာပါရှင်ပါတီဤစကားဝိုင်းမှာပြောခွင့်ရတော့ဝန်တာပါလေရှင်ဒီမှာကတော့ဂိုင်းတိုင်းဒေတာကြီးနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေတာဒေဟေမြို့နယ်ပြည်တော်စုကုန်းကျောဆောင်ပါတီဝင်နာဂတိုင်းတူမချုံကိုဖြစ်ပါလေရှင်နံပါတ်1အနေနဲ့ကျမတို့နာဂဒေတာဟာအလွန်လက်ဝဲပါလေရှင်တရွာနဲ့တရွာမြင်းနေရပေမဲ့ တောင်ပေါ်ဒေတာပီတီအတွက်တနေရာနဲ့တနေရာကိုသွားလာဖို့ခက်ခဲပါလေရှင်ခက်ခဲသည့်အတွက်ကိုဗစ်19ကရောဂါကိုရေဆောင်လာမဲ့သူမရှိဘူးဆိုရင်ကူးစက်ဖို့ခက်ခဲပါလေရှင်ဒါပေမဲ့လက်ရှိမှာတော့ဂျုံဝင်တဲ့သူဟာဒေဟေမြို့မှာစက်ခွနေရောက်လက်ရှိမြို့မှာ17ရောက်နေနိုင်ယူမြို့မှာ9ရောက်မြို့နယ်ပေါင်း3မြို့နယ်ပေါင်း35ရောက်ရှိပါလေရှင်ဂျုံဝင်တဲ့သူများကိုလည်းသက်ဆိုင်ရာဝန်ထမ်းများက ကျွန်တော်တို့နာဂဒေတာဟာနံပါတ်7ကြီးအလွန်ခက်ခဲတဲ့ဒေတာဖြစ်ပါလိမ့်ရှင်။နာဂဒေတာဟာဝန်ဆိုင်ရေးအတွက်ဒေတာထွက်ဝအူအာလာဂျီတိပတ်တို့ကိုအိန္ဒိယနေဆက်မှာရောင်းချရပါလိမ့်ရှင်။ကိုဗစ်19ကပ်ရောဂါကြောင့်နေဆက်အဝန်ထွက်ခိတ်ပိတ်ထားသောကြောင့်လက်ရှိစာဝန်ကြီးအလွန်ခက်ခဲနေပါလိမ့်ရှင်။နိုင်ငံတော်မှာပထမအကြိမ်ကလည်းရေးကာရရှိထားပါသို့လည်းနေဆက်ခိတ်တွင်ပိတ်ထားသောကြောင့
ပြီးသူများရဲ့ပြောကြားချက်ကိုကြားသိရပါတယ်လို့ပြောကြရင်ဒီကုန်းချောအပ်ပါလိမ့်ရှင်။ဟောအနာဂတ်သူလေးဒီနေ့ဝိစင်ထားတဲ့ဝိစင်နဲ့အမြင်တွေ့ရတာအင်္ဂလိပ်မှာကြည့်လို့ကောင်းပါလေ။ဒါကြောင့်မလို့အနာဂတ်မှာဒီလိုချောမှုလှပါတဲ့မြို့သူများရှိနေကြောင်းလည်းပြသလိုက်ခြင်းဖြစ်တယ်လို့ပြောခြင်းပါလေ။ မကျင်ကိုဆွေးနွေးသွားတဲ့အကြောင်းအရာကနောက်ဆုံးစာဝုတ်နေကိုဗစ်ကာလမှာခက်ခဲနေတဲ့အတွက်အထောက်ပံ့လူချင်းကြောင်းပြောတဲ့ကိစ္စကိုလည်းသက်ဆိုင်ရာတောင်ရှိသူများအနားလည်လက်ခံစဉ်းစားပေးကောင်းစဉ်းစားပေးနိုင်တယ်လို့ပဲပြန်လည်ပြီးတော့ဆွေးနွေးခြင်းပါတယ်။ဆက်လက်ပြီးတော့ဗာဒီဝင်တို့ကဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်။ အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမြို့မှပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်ပုံမောင်မောင်နိုင်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်ပါတီပြည်သူ့သကားဝိုင်းလေးမှာပါဝင်ဆွေးနွေးတင်ပြခွင့်ရရည်အတွက်အထူးပင်ဂုံယူဝဲမြောက်မိပါကြောင်းပထမပြောကြားလိုပါတယ်ကျွန်တော်ကတော့ဒီတဲ့မျိုးနဲ့နံပါတ်1လူနာနဲ့ပတ်သက်
ဒီကလေးတို့အချိန်လေးကိုသင်ပြဆွေးနွေးသွားမှာဖြစ်ပါတယ်။နံပါတ်၁ဒီနဲ့သင်ပြချင်တာကတော့ကိုဗစ်-19ရောဟာယခုအခါမှာမြန်မာနိုင်ငံမှာလည်းနေရာအနှံ့အပြားမှာကုသခံနေကြရတော့ပြရှိရပါတယ်။ဒီနေ့အချိန်ထိထပ်တိုးကုသခံယူနာများကိုလည်းထပ်မံတွေ့ရှိနေကြရတော့မှာကျွန်တော်တို့ကလေးမျိုးအနေနဲ့ကတော့20-30ရက်၊30-20ရက်နေ့တွင်ဒီလူလူတိရှိတဲ့မီဒီယာများမှတစ်ဆင့်မြန်မာနိုင်ငံနဲ့ရောဂါကိုစတင်တွ
ကျင့်ပြီနဲ့တည်ရမြို့နယ်ကတ်တဲကျေးရွာမှာနေထိုင်သူဖြစ်ပြီးနိုင်ငံသားမှာပြန်လာခဲ့ရမှာကလေးမြို့တအုပ်တီရာရဲ့ကွယ်နေမြင်ကအိမ်နံပါတ်136နဲ့ရေခန့်တဲခုနေထိုင်သွားခဲ့ပြီးမှာချင်းပြည်နယ်တို့ပြန်သွားခဲ့ပါတယ်ကလေးမြို့တွင်သူတဲခုနေထိုင်သွားခဲ့သောအရှေ့အမျိုးသမီးတအုပ်နဲ့သူဤမိတ်ဆွေမိသားစုဝင်ဟာဦးစစ်ခံရပါတယ်ကလေးမြို့တွင်နံပါတ်156နဲ့ဆက်ဆက်ပြီးယခုလက်ရ
ဖြစ်ပါတယ်အဲဒါအတွင်းအခုလိုသက်ဆိုင်ရာ
Tanamia, Jamai, Wing Tanaga, Tobianje, Sawichemiane, do Galimu, my shia, the Pidulumia, Bubon Bowing sound dead way. Dine, teaching in Maro, the Yoga, who Gawe, Tencho, Udanene, and Dita, Shibido, Mjangala, Male, the Yoga, Kabia, Jolwa, and I, you da me, Sure. ပြောဆိုကြခါလေအင်တန်ကောင်းမှာလေအဆက်လက်ပြီးတော့ပါတီဝင်တို့ကဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ်အဲအဒီကောင်းဆောင်ပိုင်းနေ့တကွာပါတီဝင်မိသားစုများအားလုံးမင်္ဂလာပါရှင်ကျမတို့စကိုင်းတိုင်းဒေသကြီးချောင်းမြို့မှာပြည်ထောင်စုကောင်းကျိုးဆောင်ပါတီဝင်မန္တန်ချုပ်ဘုရင်ဖြစ်ပါတယ်ချောင်းမြို့မှာနေထိုင်ပြီးတော့ရှင်းနေလုံငန်းပြည်အတယ်မွေးဝမ်းကျောင်းပြုပါတယ် စကိုင်းတိုင်းဒေသကြီးကောင်းကျိုးဆောင်ပါတီဝင်မိသားစုစကားဝိုင်းမှာအခုလိုပါဝင်ဆွေးနွေးခွင့်ရတဲ့အတွက်မြတ်စွာဘုရားတာမိပါတယ်ကိုဗစ်-19 ကြောင့်ထိခိုက်ရသည့်ကျန်းမာရေးလူမှုရေးစီးပွားရေးနဲ့အလို့ကံပြန်လည်ရရှိရေးဆိုင်ရာကိစ္စအများပြတ်သက်ပြီးတော့ကျွန်မသိကြုံရတဲ့အခြေအနေများကိုတင်ပြဆွေးနွေးလိုပါတယ်ကျွန်မအနေဖြင့်ချောင်းမြို့ရဲ့ချောင်းမြို့နဲ့ကျေးလက်နေပြည်သူများရဲ့စီးပွားရေးအခက်အ
Yosu. They are bound to go Yashi Biro, Sibaye Nene, Lea Sibu Yelok and Javane. Adika Sibuja Rado, Sabaya Ben and Pia Payet, the quarrel with Tibarishan. Yakone by ma, tomorrow Mione down to Yasrain. Say well, Luacha, ya, the Yopi, the Impopos of Biro, the Payet, the Pamia, or Diga, and Sibu Kajavane. Dinan Sabuchin Bilo, Dinan Bochin, Yama. Young Taro met in Jama, the Gayoga Sojiha, Tamaro Yamanana, Yoshi Lakira. Tamaro Paye the Quantum to Sanya Sui, the Sequa, Sequa the Kupo, or Chicken Bill of Sapua, Rapidi, Sequa Dead and Jessica and Dina, Nusaki Padeva. Covid 90 Gayoga Soji Yalabi, Hinsa Yatima, Dolan Talo Mayade, Paye the Quaria, Paye the Quatina Yasui, Gonsi Sisi Moody, and Dissol Yabido, Gong the Moody, Yatan Dadi. Tomorrow down to Yaha. We let her yaw canima, we let him a yaw there being so shown in a mumyaswane, gentumana, Kansate Jarava. Told to bear, tomorrow mule, Pierre the Pah, down to the Lube, Yam, Yim was a guy, Yaro, put the lay, Shima being sad and you are down to the Leve. Take an in a so show mumyaswane, Dijon on Kansare, Lojati Yavade. Then I say what the Matini Muja, Gong de Westaria down to the go. Matalpa nine say no name, a bay nine. Where Dokaya Mijaya Kulukarama, Jamaro down to the dread. A Kerry wood down and she to Naga, Bello Siman County Ne, Siman Beta Malesurale, down to the Gonum Durani Javade. Sibaya said there, Joseph Dujan, Jamai Lumi Lunjo, he doesn't have a bar, or about Lama, who let Jamaro be to Naga, so young Nijavareva. Now to check out, Jamaro did do the yoga, so she could set her my job, that's I am, so I can have a topia and tarry. Simian Sigan, you judge the water, and some line and jump with me. A coolo, go big 90 cojins, I near a gala jala rekama, tomato, mune, the chicken luranzari, the name at the nello at the nezare, Lotamari, count it, count your deposit, the re, Jimmy, and now like Lotamari as we in. Boma, when we machine order, Boma, meet us with our need, the cake, the machine in a pity away, the tomato that when she, the soya never. ဒီအခြေခံစားတောက်ကုန်မျိုးကိုနောက်ထပ်တစ်ချိန်ထောက်ပံ့ပေးဖို့မျှော်လင့်နေကြပါတယ်လို့လည်းကြားသိရပါတယ်ပါပြီးတော့နောက်ထပ်တစ်ချက်ကကျွန်မရေးကြောင့်ဖြစ်ပေါ်လာတဲ့ဒီပွဲလမ်းသွေးတွေကိုလူစုလူဝဲနဲ့ပြုလုပ်ရတာဖြစ်တဲ့အတွက်ဒါတွေကိုပုံစံပြောင်းပြီးတော့ပြုလုပ်နေကြအောင်လည်းလက်ထပ်ထင်းများမဲ့သူတွေကိုယ်ဝန်ဆောင်မိခင်တွေကလေးမိဘသားတဲ့သူတွေဒီလာသားအရွယ်တွေကိုပြုစုဆောင်ရှ
ပြီးတော့ဆောင်ရွက်ကြတာဖြစ်လို့တာဝန်ရှိသူများကလူအဲ့လွားတလုံးဆောင်ရွက်ပေးဖို့ကိုလည်းပြည်သူများကလူလားနေကြပါတယ်။တင်ရနဲ့ပတ်သက်ပြီးတော့ចောင်းသားများနေမိဘပြည်သူများရဲ့ဆန္ဒတွေကိုလည်းကျွန်မဖြစ်ဆက်ဆွေးနွေးလိုပါတယ်ဗျ။ကျွန်မတို့မြန်မာနိုင်ငံမှာဒီကိုဗစ် 19ကိုတော့တာဝန်ရှိသူတွေဆုံးဖြတ်ကြတော့မှာဖြစ်ပါတယ်။ចောင်းများဝင်လက်ထားဆိုချင်းဆိုရင်ကလေးတငယ်များရဲ့စွမ်းရည်ဖွံ့ဖြိုးမှုတာမကပဲနဲ့ဒီလူမှုဆက်ဆံရေးပညာစာတာတွေပါဝင်တဲ့အတွက်ចောင်းတွေကိုမြန်မြန်ဖွင့်လှစ်ပေးဖို့ဒီ
ကျောင်းသားနဲ့မိဘပြည်သူတွေများကလိုလားနေကြတယ်လို့လည်းကြားသိရပါတယ်ပါအချို့အားဖြင့်တင်ပြဆွေးနွေးလိုတာကကျမရဲ့နောက်ပတ်သက်ပြီးတော့ကျမတို့ပြည်သူအများစုဟာဒီကျမရဲ့ဌာနနဲ့သက်ဆိုင်ရာအစိုးရဌာနထုတ်ပြန်ထားတဲ့ညွှန်ကြားချက်တွေကာကွယ်ထိန်းချုပ်အမယ်နည်းလမ်းတွေကိုသိရှိပြီးသားဖြစ်တည်အတွက်မိမိကစာကာကွယ်ပါဆိုတဲ့အတိုင်းပြည်သူတဦးချင်းစီကနေပြီးတော့တာဝန်ယူမှုရှိကြပြီ သက်ဆိုင်ရာဆိုရဌာနများရဲ့ညွှန်ကြားချက်တွေကိုအမှန်တင်ထားဆိုတဲ့စကားရမြန်ရဲ့ညီတတိတတိဆွဲစိတ်တတ်တို့ဖြင့်ပူးပေါင်းပါဝင်ကူညီပြီးနိုင်ငံသားများဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအနေနဲ့လေဒီကိုဗစ် 19ရဲ့တွေးကြုံခံစားမှုများကိုကိုရင်းစာနဲ့အောင်ဆွေးနွေးပြီးတော့တွေ့ရတယ်လေလက်လုံးလက်စားများကုန်တယ်ပွဲစားများပြည်ခါမှာဈေးပြောင်းဈေးဝယ်ဖြတ်တိုးကောင်းတယ်များရဲ့ဘဝပေါ်ဇာနာနားလည်ပြီးဆွေးနွေးပြီးတဲ့အတွက်လေသူကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဘာဒီဝင်တူကဆွေးနွေးပြီးဖို့ဖိတ်ခေါ်ပါတယ် โอเคအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့စကိုင်းနက်ဒေတာကြီးဝက်လက်မြို့နယ်ပြည်သူ့ခေါင်းဆောင်ပါတီဝင်ကိုစိုးတရားပါခင်ဗျာကျွန်တော်တို့ပါတီခေါင်းဆောင်ကြီးနဲ့တကွာပါတီဝင်ကြီးကိုမောင်းနှမများလိုက်ကြည့်ရှုနေကြတဲ့ပြည်သူများအားလုံးစိတ်ချမ်းသာခြင်းကိုကြီးကြမ်းမာခြင်းနဲ့ပြည့်စုံပါစေလို့ကျွန်တော်ဥစွာနှုတ်ဆက်ပါတယ်ခင်ဗျာကျွန်တော်တို့စကိုင်းနက်ဒေတာကြီးအတွက်မှာကို
Jawaro, sekarang ni tidak itu masih dia. Lalu sama, lalu sih tu jangan tahun lepas sama saya juga kena ini pada visa ni meeting jadi sama cipan. Kau COVID 19 ni mana yang mah? Saat ini pusat jangan sabi. Saya yang bilang suya pini dan ini dah hilang. Tengok kita jangan longgan sini. Biar ini tu kalau bukan tapian ini dua jam mulu. Ini juga yang sudah sekarang time apa? Biar ini suya ini juga kalau tapian ini suya biar COVID 19 tu jadi naya melu. Jangan ini yang cipan. Jenis gaya ni dah iya, kaya apa kau kaya, kau main ucap kau yang dah kau nak pergi tashi biro, cakap saya suwe cara tu dongan ni, ini aja dongan ni, ti ti dongan ni, saya juga ni semua dongan ni, di kat tashi biro, saya ni dah ni dah itu web cipar eh, lalu tu lu iya, dah ni dah itu lontar mah, teng tong teng ni, nanti orang orang siapa terasa kena uci bar eh, lalu memang lu iya lo, nanti si tong kena tong ah terasa siu siu bi, dah ni dah lu iya, si nanti macam ni jaga ino, si ni web cipar eh, kau ni ni lo mah. ที่เราเล่นแม่รู้ยี่ชิดต่อมาช่องในยากันว่าโอ้โหดูมีลามไม่รู้เลยจันโอ้ในเนี่ยคำว่าต้องนัดดูเชียร์ว่าทำไมถ้าเป็นชาติที่มีเส้นทางไม่ชัดคู่ว่าจันโอ้รู้เราเล่นแม่ลงงานชิดดูเรื่องนั้นที่ตัวหลานในเนี่ยชินิดคู่เลยแค่ตัวเส้นทางว่ารู้ไหมรู้จันโอ้มีมาเลยแต่พี่รู้เลยสุดหรอสายนั้นจะมาจันโอ้สมุทรตรงสักคนคู่สายอยู่มองคนในยานนั่นเองรู้อยู่มองต้องว่าเราไงนั่นเส้นในอยู่เนี่ยไอ้เรื่องสมุทรลงงานเนี่ยคนคู่ชีเรนเนี่ยน
ဆက်လက်ဆက်စည်းနေတဲ့အခြေအနေရှိနေပါတယ်ခင်ဗျာ။ဒါကြောင့်မို့လို့ဒီအခြေအနေမှာပဲဆက်ရုံနဲ့ရက်လိုက်ရမှာလဲ။ဘယ်လုပ်ငန်းတွေများဆက်လက်လဲပတ်ခွင့်ရမှာလဲဆိုတာကိုရင်းနှီးထိထိနဲ့အားလုံးပဲစောင့်မြင်နေကြတဲ့အခြေအနေဖြစ်ပါတယ်။ဒါကြောင့်ဒီကာလတွေပြီးသွားရင်ရဆိုင်လေးရတဲ့လုပ်ငန်းရှင်ရာခိုင်နှုန်းဘယ်လောက်ရှိလာမှာလဲ။လက်ရှိတိုင်းအတွင်းမှာအလုပ်လက်မဲ့လူကြီး 8.6% ရာခိုင်နှုန်းတဲ့ဘယ်လောက်များတိုးပွားလာအောင်မှာလဲဆိုတာကြိုတင်ပြီးတော့စဉ်းစားတွေးထုတ်ခေါ်ရမယ့်အချက်တစ်ခုထဲမှာပါဝင်လာမယ်လို့ကျွန်တော်မြင်ပါတယ်။ဒီလိုနီးသူအားပဲအလုပ်လက်မဲ့အခြေခံမိသားစုတွေကလည်းတစားတဲ့တစားစာဝင်နေခက်ခဲမှုတွေကြုံတွေ့လာတာကိုလည်းကျွန်တော်တို့မြင်တွေ့ကြသိနေရပါတယ်။ဒါကြောင့်လုံလက်မဲ့လူတန်းစားတွေလုပ်ငန်းအလုပ်ရရှိရေးလုပ်ငန်းရှင်တွေပြန်လည်ထူထောင်ရေးရာအဲအကျိုးသက်ဆိုင်နေတာကိုပဲကျွန်တော်တို့တွေ့မြင်ရပါတယ်ခင်ဗျာ။နောက်တစ်ခုကစိုက်ပျိုးရေးကဏ္ဍနဲ့တောင်သူများရဲ့အခက်အခဲတွေကိုကျွန်တော်ဆွေးနွေးခွင့်ပြုပါခင်ဗျာ။အနည်းစားဆုံးကျွန်တော်တို့ရွှေဘူခဲကိုဦးတည်ပြီးတော့ကျွန်တော်ဆွေးနွေးပါမယ်။ရွှေဘူခဲကကျွန်တော်တို့ရွှေဘူရေဦးခင်းဦးဝက်လက်တစည်ဒီပြည်ရင်အစရှိတဲ့မြို့နယ်6မြို့နယ်နဲ့ဖွဲ့စည်းထားပြီးတော့စိုက်ပျိုးရေးကိုအဓိကထားပြီးဆောင်ရွက်နေတဲ့ခရိုင်တစ်ခုလည်းဖြစ်ပါတယ်။တပန်းစီဆရာနေနှစ်စဉ်ဧက 38,000 ကျော်ကိုရေးပေးဝေပြီးမြမပြည်ပါနာမည်အကြီးဆုံးစပားဖြစ်တဲ့ကျွန်တော်တို့ရွှေဘူပေါ်ဆန်းကိုဂျာလီစပားဖြင့်စိုက်ပျိုးထုတ်လုပ်နိုင်တဲ့ခရိုင်တစ်ခုလည်းကျွန်တော်တို့ဖြစ်ပါတယ်။ဒီအခြေအနေတွေမှာတောင်သူတွေကယခုနှစ်မှာမိုးနေတယ်၊ဆေးရည်နေတယ်၊ကုန်စည်လုံးတည်ငြိမ်ရေးနေကြုံတွေ့နေရတဲ့အချိန်၊ကုန်စည်လုံးတည်ငြိမ်ရေးဆိုတဲ့နေရာမှာကျွန်တော်တို့ဟိုစပားတိတိယကို10,800ပေါက်တဲ့အချိန်တောင်သူက10,800ပဲရရှိတဲ့အခြေအနေမျိုးတွေကိုကြုံတွေ့ရတဲ့အခါမှာကုန်စည်လုံးမတည်ငြိမ်မှုတွေနဲ့ရင်ဆိုင်နေရတဲ့အချိန်မှာ COVID-19 ဖြစ်ပေါ်လာတာကြောင့်ဒေတာရင်းကုန်စည်စည်းမှုတွေတည်ယူဖို့ဆောင်ရွက်ခက်ခဲမှုတွေဖြစ်နေတဲ့အတွက်ကြောင့်မို့လို့
ကုန်းတွေရအချိန်မီဆိုင်မျိုးရေးသိမ်းနိုင်မှုနည်းပြီးတော့ကြောင်းချိုင်အဆင်ပြေတဲ့အတွက်ကြောင့်မလို့အရှုံးနဲ့တတိယဆိုင်တွေရတော့ကျွန်တော်တို့တွေ့မြင်ရပါတယ်တောင်သူတွေအားလုံးကဒါကလက်ရှိစကိုင်းတိုင်းဒေသကြီးတို့မှာဖြစ်ပေါ်နေတောင်သူတွေရဲ့အခက်အခဲတွေကိုကျွန်တော်အချင်းချုပ်တင်ပြတာပါဒါကြောင့်မလို့လုံးလုံးမရခိုင်မှုတွေတိုးလာတယ်ဒေသတွင်းဆိုင်ပြုံးမှုတွေရောနေလာတယ်ကိုယ်စီစစ်မှုတွ
tinye e jam mu de ne tai ta sai na le me lo le chano a ni ne myin mi ba de da jaw mu lo nai jaw so a ni ne le di ti kai mu ni shwa cha bu ye pya le tinye mu belo che ni di belo si kwa yi kan na ri wo belo chu shi shi taw a me so le si man ngai wo 29 ye 4 2020 ni zwe ne covid 19 economic relief plan a phi cha ma bi phi de twa jaw mu lo yin si man jet bo ma le pi tu ri ya lat twa ja bi ti yaw mu shi bu se sa ma pya thong ta myo le saung sa ni da wo le chano lo twi mi ya ba de covid 19 ya chano lo pi tu ri ne နိုင်ငံတော်အစိုးရတို့ရဲ့ညီညွတ်မှုစိတ်ခွန်ရဂျိုင်းမင်းကူညီဖိမမှုတွေကိုမှတ်ချုပ်တင်တဲ့ဖြစ်ရပ်တစ်ခုဖြစ်ပါတယ်။ပြည်သူတွေရာဇွဲတက်တိစိတ်ခွန်အားတွေနဲ့အစိုးရအစီအမံချက်တွေကိုလိုက်နာဆောင်ရွက်သွားမယ်ဆိုရင်ဖြင့်ကျွန်တော်တို့ COVID-19 အလွန်မှာတောက်ပတဲ့အနာဂတ်တွေဖန်တီးလာနိုင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။ဒီကိုချုပ်အားဖြင့်ကျွန်တော်ပြောချင်တာကကဏ္ဍတည်တည်ကကြားဆင်းမှုတွေရိုးရိုးမှုတွေကြုံတွေ့နေရတော့ညာလည်းပဲနိုင်ငံတော်အစိုးရရဲ့လမ်းညွှန်ထောက်ပံ့မှုလက်တွေ့ကျတဲ့စီမံဆောင်ရွက်မှုတွေနဲ့တူပြည်သူတွေကမိမိတို့ရဲ့ဇွဲတက်တိစိတ်ခွန်အားတွေနဲ့ကျော်လွှတ်နိုင်ယူနိုင်လိမ့်မယ်လို့ယုံကြည်ပြီးရင်တို့ကြောသွားနိုင်သွားဖို့လဲကျွန်တော်ဤတိုက်တွန်းလိုပါတယ်ကျွန်တော်ပါတီဝင်နေနေနဲ့လဲလူသားရေးကျိုးစီးပွားအတွက်မိမိရဲ့ကြားရအခန့်ကဏ္ဍကနေဥတစ်ချက်တဲသွေးနေနဲ့ပါဝင်ကူညီဆောင်ရွက်သွားမယ်လို့ကျွန်တော်ဆွေးနွေးရင်ယခုဆွေးနွေးပွဲကိုကျွန်တော်ဒီကုန်းချုပ်ခွင့်ပြုပါခင်ဗျာအဲကျေးဇူးတင်ပါတယ်ကုစုတီဟာဒီနေ့ဆွေးနွေးသွားတဲ့နေရာမှာစကိုင်းတိုင်းအင်ဂျင်နဲ့အလုံးလက်မဲ့ဥယျာဉ် 8.600 နုန်းရှိကြောင်းနဲ့ကိုဗစ်အလွန်မှာတည်တဲ့များသွားနိုင်တယ်ဒီတဲ့ပုစုရာကအလုံးရှင်များအလုံးလက်မဲ့ဖြစ်သွားမယ်ဆိုရင်ထပ်မံဖြစ်ပေါ်လာမယ့်ဆိုးကျိုးတွေအတွက်ကြိုတင်ပြင်ဆင်ထားရင်တင့်တယ်ဆိုတော့အချက်ကပင်ဒါမသဘာဝကြပြီးတော့စဉ်းစားရမယ့်အချက်ဖြစ်ပါတယ်အဲဒါကြောင့်အခုလိုဆွေးနွေးပြတဲ့အတွက်ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒီဆိုလက်ထုံးကဆွေးနွေးပြဖို့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့လေးစားပါတဲ့ဒီစားဘိုင်းနဲ့ကြည့်ရှုအပ်နေကြတဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီဝင်ပေါင်းများလာပါလို့ကျွန်တော်အနေနဲ့နှုတ်ခွန်းဆက်သပါတယ်ကျွန်တော်ကတော့စကိုင်းတိုင်းဒေသကြီးပြည်တော်စုကောင်းကျိုးဆောင်ပါတီဝင်ဦးစောလာထောင်ဖြစ်ပါတယ်ကျွန်တော်တို့စကိုင်းတိုင်းဒေသကြီးမှာခရိုင်10ခုမြို့နယ်38မြို့နယ်မြို့50ရပ်ကွက်251ရပ်ကွက်ကျေးရွာအုပ်စုပေါင်း1955အုပ်စုနဲ့ကျေးရွာပေါင်း9989ရာတိရှိပါတယ်ဒီနေ့ဒီစကိုင်းတိုင်းအတွင်းမှာ COVID-19 ရောဂါကိုတွေ့ရှိမှုဟာကလေးမြို့မှာ6ဦးစကိုင်းမြို့မှာ2ဦးစုစုပေါင်း9ဦးဖြစ်တဲ့အတွက်ရန်ကုန်နဲ့ပဲကိုးပြီးလို့ရှိရင်ကျွန်တော်တို့ကအတိအများဆုံးရောဂါကိုတွေ့ရှိတဲ့တိုင်းဒေသတစ်ခုဖြစ်လာပါစကိုင်းတိုင်းဒေသကြီးအတွင်းခရိုင်ဆယ်ခရိုင်မှာ COVID-19 ရောဂါဖြစ်ပွားတဲ့နိုင်ငံသားမှပြန်လည်ဝင်ရောက်သူများပြည်သူလူထုအခြေပြုအသွားအလာကန့်သတ်စောင့်ကြည့်တဲ့နေရာဟာစုစုပေါင်း2022နေရာထိတောင်ရှိပါတယ်ဆောင်ကြည့်ခံရတဲ့ပုဂ္ဂိုလ်ပေါင်း9468ဦးရှိပါတယ်ဒါ4ရက်5လ2020ရဲ့စည်းရင်းရဖြစ်ပါတယ်ကိုဗစ်ရောဂါတားဆီးကာကွယ်နိုင်ရေးအတွက်ဒါကညမထွက်ရအမိန့်ပေါ်မှာမနိုင်နာကြလို့စစ်ဆေးရေးယူရတဲ့အမှုပေါင်းကလည်း26မှုတည်ရှိနေတာတွေ့ရပါတယ်စကိုင်းတိုင်းဒေသကြီးမှာပချင်းမီနယ်နဲ့ဒီဆက်နေတဲ့ကတာခရိုင်ကဲ့သို့ကျွန်တော်တို့စစ်တော်တွေဘာဝတရားစတာပေါင်းများတဲ့ဒေသမှာလည်းပြည်သူလူထုအများစုဟာစိုက်ပျိုးကိုခြေခံပြီးတော့လုပ်ငန်းစားသောက်နေကြတာတွေ့ရပါတယ်။ဒါကြောင့်ဝင်ငွေရရှိလုပ်ငန်းရရှိအတွက်ပြင်ပကိုထွက်ခွာအလုံးလုံးကဲ့သို့များများများပြားပါတယ်။အလားတူပဲစိုက်ပျိုးရေးကိုအားထားနေကြပြီးခုနှစ်ဟာမိုးနှဲတဲ့နှစ်ဖြစ်တဲ့အတွက်သီးနှံမအောင်မြင်မှုဈေးနှုန်းကျဆင်းမှုတွေကြောင့်ရွှေဘိုခရိုင်၊သကိုင်းခရိုင်၊မုံငါခရိုင်၊ရမပင်ခရိုင်တို့မှာလည်းချုပ်တဲ့သူများပါတယ်အေရီဂျင်းနဲ့အာရှနိုင်ငံအချို့ကိုထွက်ခွာပြီးတော့လွတ်လုံနေကြတခါချင်းနှင်းမြဝမ်းမှာရှိတဲ့ကလေးခရိုင်မော်လိုက်ခရိုင်ခန်းနီခရိုင်တို့ဟာခီးသွားလာရေးဝေးကွာခြင်းမြင့်ရေနေပါမှုတို့ကြောင့်ပုံစီစည်းစင်းမှုညော်နေခြင်းသီးနှံဖြစ်ထွန်းအောင်မြင်မှုနေခြင်းအလုတ်ကန်ရရှိအတွက်တို့ကြောင့်အလုတ်ကန်ရရှိအတွက်ပြင်ပကိုထွက်ခွာအလုံးလုံးကြတဲ့သူရှိနေပါတယ်ခန္ဒီဒေသအထက်ရှိတဲ့ကျွန်တော်တို့ကြောက်စိမ်းရွှေပရင်တူဖော်ရေးလုပ်ငန်းများမှာသာအနေငယ်အလုပ်လုပ်ကိုင်တူဖော်နေပုံများရှိပါတယ်။နာဂကပိုင်အောင်ချုပ်ခွင့်ရဒေသများဟာအထက်မှာကျွန်တော်တို့
တင်ပြခဲ့သလိုခီးဝေးကွာပြီးတော့ဆက်တယ်သွားလာမှုနေပါတော့လေဒီပါထွက်ခွာအလုံးလုံးသူကြီးအချားမျိုးရွာနေသွားရောက်နေထိုင်သူတွေတဲကကျောကပူပါဝင်လာနိုင်တဲ့အတွက်ကျမကြီးရဒီပြူစောင့်ကြည့်နေရတဲ့နေရာအနေထားမှာရှိပါတယ်။တမူးမျိုးနေမှာကျွန်တော်တို့နေဆက်ကုန်သွေးစကန်ရှိတော့လေယနေ့နှစ်နိုင်ငံနေဆက်ဥပဒေကိတ်ပြိတ်ထားတယ်။တုံးစီစီစီမှုလေရတ္တနေလို့အလုပ်ကံရှိဝင်ဝင်ရှိဖြစ်နေတာတွေလည်းရ
ပြောင်းနှံ့တဲ့အဲဒီကခဲငင်တို့ဖြစ်ကြပါတယ်ဒါလက်တလောပြပောက်ကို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 ကုန်ဖြစ်တင်သွင်းနေတဲ့ပစ္စည်းများလည်းဖြစ်ပါတယ်တင်းနံများလည်းဖြစ်ပါတယ်သူ့လူကာလမျိုးမှာကိုကိုများဈေးကွက်ရရှိရေးခွန်ကောက်ကိုရေးဆွဲထားပြီးဖြစ်တဲ့မဟာပြူဟာစီမံကိန်းနဲ့ညီဖြစ်လျှော့ပေးပြီးတော့ဘုံကြီးတုံးငင်ကတောင်းလို့အောင်လုပ်ပြီးရင်ကောင်းမှာမဲလို့ပြောဆိုနေတဲ့အတန်များလည်းကြားသိရပါတယ် တရုတ်နိုင်ငံကိုနေစဉ်ကားစီ၆ရာခန့်ဖျက်သွားမွေးပြဖို့နေမှုကိုနှစ်နိုင်ငံအစိုးရများဂျီတူဂျီဟိနိုင်ပေးပြီးတော့ပို့ကိုအစဉ်ပြေရေးဆောင်ရွက်ပေးနိုင်မလားဆိုတာမျိုးကိုလည်းတိနံပို့ကိုတောင်သူများနဲ့လုပ်ငန်းရှင်များကပြောဆိုနေကြတာကိုလည်းကြားသိရပါတယ်ဈေးကွက်မခိုင်မာမှုကြောင့်တိနံစိုက်ပျိုးထုတ်လုပ်သူတောင်သူများဟာရင်းရှုံးကျွေးတင်ပြီးတော့စားဖို့အတွက်ကျွေးတင်ထက်ယူရတဲ့ဒုက္ခများပါခန်းစ
ပါရီဟုတ်ကြပြအပ်ပါတယ်။နောက်မြောက်တိုင်းရဲ့မြို့တော်ဖြစ်တဲ့ကျွန်တော်တို့မုံရမြို့ဟာစကိုင်းတိုင်းရဲ့မြို့တော်ဖြစ်သလိုစီးပွားရေးအရချက်ချာကြတဲ့မြို့လည်းဖြစ်ပါတယ်။နည်းနည်းရဲကကုန်စီပို့ဆောင်ဖြတ်ချီရာဟိုဒီတာလည်းဖြစ်ပါတယ်။တနိုင်ငံလုံးမှာဖြတ်ရှိတဲ့ရေနံစိမ်းချက်လုံးဖြတ်ချီရာနေရာဒီတာလည်းဖြစ်ပါတယ်။ယခုကိုဗစ် ယောဂကြောင့်ကမ္ဘာရေနံစိမ်းနှုန်းကျဆင်းခဲ့သလိုမုံရမျိုးနယ်ကြောက်ကကြီးရွာမှာရှိတဲ့ရေနံချက်လုပ်ငန်းများလည်းရှုံးပေါ်နေတာတွေ့ရပါတယ်။မုံရမျိုးသီးနှံကုန်စည်တိုင်အားဆိုရင်စကိုင်းတိုင်းမှာထွက်ရှိသမျှသီးနှံများကိုပြပတို့တင်ပို့ရောင်းချရာဟိုချမ်းမှဖြစ်ပါတယ်။ကမ္ဘာပင်များသို့တင်သွင်းတဲ့တင်ပို့တဲ့နိုင်ငံအဖြစ်စကိုင်းတိုင်းအတွင်းကပဲဆိုင်တောင်သူများဟာစိုက်ပျိုးထုတ်လုပ်ကြပါ
ဘုံဝါမျိုးဟာချင်းနှမြရဲ့တကားဝချင်းမြနေရဲ့ဝင်ပေါက်နာကလူမျိုးချင်းလူမျိုးပမာလူမျိုးရှမ်းနီလူမျိုးဂရုလူမျိုးကနန်းလူမျိုးများနေထိုင်ရာဒေသဖြစ်တာနေနမိတ်ကျဲဝင်ပါတယ်တမိုင်းညောင်းလဲရှီလဲရပါတယ်မတူညီတဲ့ရေဒီမှုဒလေးစရိုက်အမှုကျင်များလဲရှိပါတယ်အဲ့တော့မောဝါမျိုးမှာဆိုရင်ကောင်းရဲ့ပြတ်တို့ဈေးတယ်အနေရဲ့အမြန်ရဲ့လောက်သားရေးစိတ်ရုံအလုံးရုံဝင်နှန်းနေဆက်လေးပိုင်း
ตัวตัวเลยลูยเตยบี้ပြီးတော့စီးပွားရေးရခက်ခဲရှိတဲ့အတွက်အနေနဲ့ရရကိုဖက်ခွာလုံးလုံးကြိုင်နေကြသူတွေလည်းရှိကြလို့သူတို့တွေမိမိဇာတိနေရကိုပြန်လာတဲ့အချိန်မှာယောဂပိုးပါဝင်လာပြီးဥစ္စေခံရမှာကိုလည်းစိုးရိမ်နေကြပါတယ်ဒါကြောင့်စကိုင်းတိုင်းမှာပြည်သူများအတွက် stay home နေနိုင်ကြပဲပြင်ပကိုမထွက်မဖြစ်ထွက်ခွာသွားလာရမယ့်သူတွေအပြင်ထွက်အလုပ်လုပ်ကြရမယ့်သူတွေ အလုံးလုံးမှာစားမဲ့သူတွေဒီကိုဗစ် 19ရောဂါတားဆီးကာကွယ်နိုင်မှုပြည်သူများတဲ့စီကပြောဆိုနေကြတဲ့အတန်များဟုတ်လေတင်ပြလိုပါတယ်နှာခေါင်းစည်းမတ်ကိုအိမ်မှာမရှိလို့မတက်ရပါလို့ပြောနေကြတဲ့သူတွေဆေးရုံဆေးကမ်းတိုင်းနယ်ဆေးရုံနဲ့ရက်ဖက်ဖွဲ့စည်းများလူမှုရေးဖွဲ့စည်းများစောင့်ကြည့်ရေးစခန်းများလူနာတင်ရည်နေများမှာပြည်ပဝတ်စုံများပြည်စုံအောင်ထားပေးပါ ສົງຍິນສະຄັນຍາມາສາຍິນຍິກຂາລົງລ້ອມຊິບະມະນາດີບະໄນງານຕະຄູມາຕ້ອຍຍောက်ລົ້ນລົກໄກຫນີຕູດີແນ່ອະຊາມິວາມານີຖາຍປີປ່ຽນລາຕູດີແຍ່ສານະໂຫເລອະເລຖ້າປີດໍນ້າຖောင်ໄປຈະບາຊູຍາກະທົ່ວປ່ຽນແນ່ອະເມິດຈົ່ນຈ້າຈັດດີໂຫດຸປີຕູດີກະແລ່ໄລນາໂຫລູເດອະເຊງັນປີຕູດີແຍ່ສ້າງໄວ້ຫນີໂຫເລປີເລອອງຄຸນີ້ໄປຈະບາໄນງານໂຫຄຸນເວໂຕອອງຕ້ອງຕູດີປີເລອອງ စီမံပေးပါဆိုတဲ့စကားတံများကိုကြားသိရပါတယ်ခင်ဗျာ။ဒီတိုင်းတွင်အခြေအနေမှန်များကိုသုံးသပ်ပြီးကျွန်တော်တို့ရေဆိုင်နေရတဲ့ကိုဗစ်ကပ်ရောဂါကပ်ရောဂါဆိုကြီးကိုကာကွယ်နိုင်ဖို့ယခုကာလမှာဘယ်လိုအစီအမံများချမှတ်ဆောင်ရွက်ပေးမယ်ဆိုတာလိုလားနေကြပါကြောင်းဤသူတံများကို
ပြပါခြင်းတင်ပြအပါတယ်အချက်အားဖြင့်ကျွန်တော်တို့ကျမ်းမာရေးဌာနအပါအဝင်အစိုးရနဲ့တက်ဆိုင်ရာဖွဲ့စည်းများရဲ့လုံဆောင်မှုတွေပြည်သူများရဲ့ပါဝင်ကူညီလူတန်းလုံဆောင်မှုများကြောင့်ကျွန်တော်တို့ဒီကရောစာကရောကဇူတီကိုကျော်လွှားနိုင်မှာတည်ကြပါတယ်တို့ပါတွင်ဒီလိုကျော်လွှားနိုင်အောင်တို့လိုလိုတော့ဖြစ်လာမှာဟုတ်ပါဘူးလက်တွေ့ကြတဲ့အစီအမံကောင်းများနဲ့သတိသတ္တိဆွဲစိတ်တဲ့ဖြင့် ခံရမင်းမြတ်သားရှိလောက်ဆောင်ရမှာဖြစ်ကြောင်းဘာကြီးအဖွဲ့မှာတင်ပြခဲ့သလိုဒါဘာရဲ့တင်ပြခြင်းအဆိုကိုလည်းကျွန်တော်အနေနဲ့ထောက်ခံပါတယ်လို့ဆွေးနွေးမှုတင်ပြရင်ဆွေးနွေးမှုကိုနေုံချုပ်ရပါတယ်ကျေးဇူးတင်ပါတယ်ကိုစောလတ်တော်ဆွေးနွေးခြင်းများအပေါ် ပြန်လဲတုံးတဲ့ခြုံငုံဆွေးနွေးသွားမှာဖြစ်ပါတယ်။ရှောင်းလို့မရတဲ့ကိုဗစ်ကိုအနိုင်ယူမယ်ဆိုတဲ့အသိစိတ်ဓာတ်နဲ့လုံဆောင်မှုတွေကအားရစရာကောင်းပါတယ်။သဘာဝဘေးအန္တရာယ်များကပ်ရောဂါများကြုံတွေ့လာတဲ့အခါမှာနိုင်ငံသားအားလုံးကပါဝင်တုံ့ပြန်ဆောင်ရွက်ကြမှာဖြစ်ပါတယ်။သူ့နေရာနဲ့သူဟန်ချက်ညီညီချိတ်ဆက်မိမိဆောင်ရွက်နိုင်ဖို့ကို နိုင်ငံတော်အစိုးရကစီမံကုတ်ကဲဥဆောင်ကြမှာပါ။ပြည်သူများကလည်းကြားတောင်များကိုကျေပွန်စွာပါဝင်လှုပ်ဆောင်ကြမှာဖြစ်ပါတယ်။အားလုံးစီလုံးညီညွတ်စွာပါဝင်ဖို့လိုပါတယ်။ဒီအချိန်နဲ့အချိန်ခါမျိုးမှာအစိုးရအတွက်အင်တာနက်တောင်းကြည့်ပါတယ်။တောင်းကြည့်သလိုတနိုင်ငံလုံးအရေးမှုအစိုးရကသာစီမံဆောင်ရွက်နိုင်ပါတယ်။ ထောက်ပံ့ကူညီပေးနိုင်တာဖြစ်ပါတယ်။ကိုဗစ်ရောဂါကာဝယ်ထိန်းချုပ်ရေး၊ကုသရေးနဲ့ကျော်လွှားအနိုင်ယူရေးအတွက်ပြည်သူများရဲ့ပါဝင်လှုပ်ဆောင်မှုလူတန်းထောက်ပံ့မှုကဂုဏ်စရာပါ။စံတေစရာဖြစ်နေပါတယ်။ဒါကြောင့်ကျွန်တော်တို့တွေကိုဗစ် ၉၉ကိုကျော်လွှားအနိုင်ယူမယ်ဆိုတာသိကြပါတယ်။ဒါပေမဲ့ ဒီကိစ္စဆုံးရှုံးသွားတဲ့အလုပ်ကိုင်းတဲ့စီးပွားရေးလုပ်ငန်းများအတွက်ပြည်သူတွေမှာငွေအရင်းနှီးနဲ့ကိုယ်ပိုင်ဆုံးဖြတ်လုပ်ကိုင်ခွင့်မရှိတော့ဖြစ်နေပြီ။အလုပ်သမားတွေအများစုအလုပ်လက်မဲ့ဖြစ်သွားပြီ။လုပ်ငန်းရှင်အတော်များများရဲ့အလုပ်တွေရပ်ဆိုင်းသွားပြီ။လာကြံွေပေးစရာအခက်အခဲနှက်ပံ့ွေအခက်အခဲတွေဖြစ်လာပြီ။တောင်သူလယ်သမား ဒီလေဒီတိုင်းပဲကိုပြီးတော်ဆိုးရတဲ့ခက်ခဲပဲလို့တောင်းပြောနိုင်ကြပါတယ်အလုပ်လုပ်ရန်စံနှန်းနဲ့လုံအားသာရှိပြီးငွေကြေးအရင်းနှီးနဲ့လုပ်ကိုင်ခွင့်မရှိတဲ့ပြည်သူတွေကဒိုးဆိုးရကဒိုးအလုပ်ဖြစ်အောင်ဘာတွေလုပ်ပေးမှလဲဆိုတာမျှော်လင့်နေကြပါတယ်ဒီနေ့ကာလဟာ ကိုဗစ်ရံကိုကြောက်ရခမင်းနတ်မှမဆားရမှာကိုဆိုရင်အမိတ်ညွန်ကြားချက်တွေကိုဟောက်ပြမိလို့ဖြစ်လို့အပြစ်ပေးအရေးယူခံရမှာကိုပူပန်ရဘဝရှင်တန်ရည်ရွယ်ဖြစ်စီမှုများများစွာရှိနေပါတယ်အမိတ်နဲ့ညွန်ကြားချက်တွေဟာပြည်သူတွေကိုဒုက္ခပေးလို့မဖြစ်စေဖို့ကိုဗစ်ကိုထိန်းချုပ်ကျော်လွှားနိုင်ဖို့ဘဝရှင်တန်တည်မြဲနေဖို့ လက်တွေ့လိုက်နာအကောင့်ထဲပေါ်နိုင်တာတွေဖြစ်စီခြင်းတဲ့ဆိုတော့အတန်တွေလဲဖက်ပေါ်နေပါတယ်ဒီကနေ့အရေးကိစ္စဟာအမျိုးသားအရေးကိစ္စဖြစ်လို့လူပုဂ္ဂိုလ်အဖွဲ့အစည်းများအပေါ်ခွဲခြားမှုခံလက်ထားရင်းမရှိပဲအားလုံးခွင့်တူညီမျှပါဝင်မှုနဲ့ရရှိခွင့်ကလည်းဒီလိုညီညွတ်မှုရေးကိုအထူး ဖြစ်ပေါ်စေလို့အောင်မြင်မှုကိုလည်းပေးမှာဖြစ်ပါတယ်။ဒါတွေကပြည်သူရဲ့ဆန္ဒတွေပါ။ညီညာမှပြည်သာကြမှာမို့ကျွန်တော်တို့လည်းပြည်သူများနဲ့အတူမျိုးကြားတက်ကြွစွာကိုဗစ်ကိုကျော်လွှားအနိုင်ယူမယ်။အလုပ်ကိုင်းတဲ့စီးပွားရေးအခြေအနေကောင်းတွေပြန်ရအောင်ကြိုးစားပြီးကမ္ဘာနဲ့အမီလိုက်ချင်တယ်။ဒီနေရာမှာပါတီဝင်များကိုပါတီရဲ့မူဝါဒအချက်ကို မှာကြားချင်တာရှိပါတယ်။နိုင်ငံအကျိုးအတွက်ဆိုရင်မိသည့်ပါတီမိသည့်အဖွဲ့အစည်းနဲ့
ဒီပုဂ္ဂိုလ်နဲ့မဆိုညီနိုင်ပူပေါင်းဆောင်ရွက်မဲဆိုတဲ့ဘွာရပါဠိကျိုးနဲ့နိုင်ငံအကျိုးရှင်လာရင်နိုင်ငံအကျိုးကိုဦးစားပေးမယ်ဆိုတဲ့ဘွာရကိုမမေ့ပြောကြပါနဲ့ဒါပြင်သူတို့ဘာအကြောင်းမကောင်းမပြောနဲ့ကိုကောင်းနေသူတို့ဘာကိုအပြစ်မပြောနဲ့ကိုအပြစ်မဖြစ်အောင်နေဆိုတဲ့ချက်များနဲ့ မိမိမကြာခဏပြောချာနေတဲ့ပြည်သူသာမိဘပြည်သူသာဆရာဖြစ်ကြလို့ပြည်သူထံသွားပြည်သူစကားနားထောင်ပြည်သူအလုပ်ကျွေးပြုဆိုတာအမြဲလုံဆောင်ကြစေလိုပါတယ်ဒီလိုဆိုရင်ညာမှာလဲဘယ်သူတရားပြပြကိုမပြတ်ဖို့နဲ့ဘာပဲလို့လို့ဥပဒေနဲ့အညီလောက်ကြမှာဖြစ်ပါတယ်ဒီနေ့ ကယောကအန်ဒီယန်နဲ့ဂျုံတွေ့နေရတဲ့အချိန်မှာဒူးချင်းလိုက်နာမဲ့ကျိုးစီကံကျမ်းမာရေးဝန်ကြီးဌာနနဲ့အစိုးရအဖွဲ့အစည်းဌာနများကထုတ်ပြန်ထားတဲ့အမိန့်များကိုတိကျစွာလိုက်နာကြပြီးဒီလိုများနဲ့တူကိုဗစ်ကိုကျော်လွှားအနိုင်ကြမယ်ထို့တူဒီလိုများရဲ့အလုပ်ကံနဲ့စီးပွားရေးအခြေအနေကောင်းတွေရရှိအောင် တတ်နိုင်တဲ့ဘက်ကလိုချတက်ကြွစွာပါဝင်ရရန်အတွက်လဲပါတီဝင်များကိုတိုက်တွန်းကြိုးချလိုပါအားလုံးကျေးဇူးတင်ပါတယ်ဘေးပြာကေဝေးပြီးလူရဆန္ဒများပြုပါကြပါစေ Okay အခုလိုပါဝင်ဆွေးနွေးပေးကြတဲ့ပါတီဝင်များကိုအထူးကျေးဇူးတင်ပါတယ်ထပ်ပြီးတော့ပြောချင်တာကတော့ပြည်သူအမိပြည်သူအမိဘပြည်သူသားဆရာဒါကြောင့်ပြည်သူထံသွားပြည်သူထံနေနားထောင်ပြည်သူစကားကိုနားထောင်ပြီးတဲ့အခါမှာပြည်သူအလုပ်ကျွေးပြုနိုင်ဖို့အတွက်အမြဲတမ်းဆောင်ပေးကြပါလို့ထပ်မံပြောကြားလိုပါတယ်အားလုံးကျေးဇူးတင်ပါ